ഹലോ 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 മംഗളാവാ മാമോ ഫ്രേ നങ്ങാനേ വിളേ നങ്ങായി ലുമുയേകോ തൊമത്ത സൈനു പേലി പറയണോ അലോമേ മംഗളാവാ ചൂസുവാ ചിനോ ചീറ്റാതോ നോ ചിനോ ചിയാറേ മ്യൂരി ചിപ്പോ ยังก้าวหน้ามีอยู่เลยจนเราอาไปจ่ายเงินยังจ่ายจนเรามีอยู่เลยส่งจ่ายไหมไลฟ์มาเนาะเขาก็ยังพูดกันว่าน่าท้องเลยยาเลยน่าท้องมีอยู่ยังยังเนี่ยใส่ดีมันเขาไม่สุดเชี่ยมันเลือกใช้จ่ายเนาะ แต่ในคอนเทนต์ สองจิตใจดีไปเปล่าเลยจะเอาดาวน์มิจิบอกคุณเนี่ยไปยังไงสุดหรอพิชิตยาหรือเปล่ามาเจอดาวน์มิจิเด้อจังรู้โอ้บริการมันสุดหรอตุ๊กเชี่ยก็เล่นเนี่ยตุ๊กมีเลสเซียเนี่ยบริการมันสุดมีเลวน่าเล่นนี่เด็ดตุ๊กยาหรือเปล่าเนาะเชี่ยหรือเปล่ามีเลียบยาวอะไรพี่ตุ๊กเด็กกูเชี่ยแต่ชิวโมพี่อ๋อแล้วตุ๊กก็พี่ตุ๊กเด็กบริการมันสุดเลยเชี่ยเซ็กคันซาจะได้ดรอตาทัลลอบาดรอตาโมฮาอิตาลาวสุดเชี่ยหรือเปล่าเปล่าตัวนอกันน
လေးကလက်ကထွက်လာအောင်သူအောက်လက်ချိုင်းအောင်တော့ခိုးဟာရှိနေပြီဒါဆိုပြီးတော့ကျွန်တော်တို့ကအနောက်ကနေလိုက်ပြီးတော့ဟိုဖော်ကောင်ပုံစံမျိုးဖြစ်နေတာလဲကျွန်တော်တို့တစ်ခါကျရင်ကိုယ့်ကိုယ်ကိုစိတ်မကောင်းမိစိတ်မကောင်းဖြစ်မိပါလားမဖော်လို့လည်းမရဘူးပြန်တော့အလိညာတွေအဲ့လိုမျိုးတော့လေတလုံးမိုးတလုံးနေကျွန်တော်ရှိမှပြောလာရင်လဲကျွန်တော်ကတိနေမြင်နေရတူဆိုတဲ့ခါကျတော့ပြောပြရပါမယ်နော်ပြောပြပေးပါမယ်ခင်ဗျားတို့ဟိုဟာတာအနေနဲ့ကြည့်လိုက်ပါပျော်ရွှင်မှုအနေနဲ့ကြည့်လိုက်ပါသူတို့ရဲ့အလိညာတွေ NUG အဲ့ဒီတော်လန်ရေးဆိုသူလူတအုပ်ရဲ့ပျော်လုံးဟောလုံးကောလုံးတွေကိုကမ္ဘာသူတို့ကတခါဘယ်လိုခေါ်မလဲတခါကျရင်အရန်ကိုနိုင်နေပါပြီဆိုတဲ့ပုံစံမျိုးတွေပြောမယ်အဲ့ဒီချိန်မှာခင်ဗျားတို့ဘာဖြစ်သွားမလဲဆိုတော့ဟာရင်ပူသွားမယ်ဟုတ်လားတခါတည်းသူတို့ကနောက်ထပ်ဘလိုဒီပါဘယ်လို့တော့မှာဆိုကြောက်ညွန့်သွားမယ်ဟောကြောက်ညွန့်တဲ့ယတဟလာယတအမျိုးမျိုးတော့ခင်ဗျားတို့ပေးနေမှာပဲခန်းစားစီရစီခန်းစားလိုက်ပါ TV ကြည့်စီရစီကြည့်လိုက်เนาะကြည့်ပြီးရရင်တော့စိတ်ထဲမှာဘာမှဖြစ်လာမှာမဟုတ်တဲ့အရာဖြစ်တဲ့အတွက်ကြောင့်မလို့ဘာမှစိတ်ထဲမှာမပူနဲ့ဟလာအဲ့တော့ကျွန်တော်တို့ကဘာကြောင့်ဒီစကားတွေပြောရလဲဆိုတော့ကျွန်တော်တို့ပြီးခဲ့တဲ့10နှစ်ပေါ့ဗျာเนาะဒီမိုကရေစီကိုအမည်စရကစား10နှစ်ကကြည့်ရရင်သူရောက်มาတယ်အောက်တန်းစားတယ်အဲ့လိုမျိုးပေါ့ဟိုမိမနိုင်ဖမနိုင်တွေကိုမွေးထုတ်လိုက်တာပဲဗျတော်တော်မွေးထုတ်လိုက်တာပဲအဲ့ဒီမျိုးဆက်တစ်ဆက်ကပေါ့နော်ဟိုဆယ်စုနှစ်တစ်စုနှစ်တစ်ခုဆိုတာလဲလေကျွန်တော်မျိုးဆက်တစ်ခုလောက်ပွာတာဟုတ်အဲ့ဒီမျိုးဆက်တစ်ခုဟာဘယ်လောက်ထိအောက်တန်းကြတဲ့ရိုင်းဆိုင်နေဆိုတာကျွန်တော်အခုချိန်မှာသွားတွေ့ရတယ်ဒီမျိုးဆက်ကဥဆောင်ကြီးလုပ်နေတဲ့အဲ့တော့သူတို့အခုတော်လိုင်းလောက်ကမှဥဆောင်နေသူတွေတော်တော်များများကြီးကလာကြည့်ရတာပေါ့နော်ပြီးခဲ့တဲ့10စုနှစ်တစုစားလောက်မှာခေါ်မယ်ဆိုတော့လူအသိဉာဏ်ပေါ့ရင့်ကျက်တဲ့အသိဉာဏ်ကိုရခဲ့တဲ့သူတွေပဲဒီရင့်ကျက်တဲ့အသိဉာဏ်တွေရခဲ့တဲ့လူတွေကလက်ရှိတော်လိုင်းရေးပါဆိုတော့ဥဆောင်နေတယ်လက်ရှိတော်လိုင်းရေးပါဆိုတဲ့နေရာမှာသက်နက်ကင်နေတယ်သူတို့အသိဉာဏ်ပဲချိန်မှာရှိသူတို့ရဲ့ရင့်ကျက်ခဲ့တဲ့အချိန်က10နှစ်တော့ကျွန်တော်ပြောထားပြီးပါပြီသူတို့ဥဆောင်နေတော်လိုင်းရေးဆိုတာကြည့်လိုက်စမ်းပါဦးဗျာဘလောက်ထိရုံညံ့နဲ့အောက်တန်းကြတဲ့ရိုင်းဆိုင်နေအတိညာနေမဲ့ကြတယ်ပြီးတော့ယဉ်ကျေးမှုအမွေနှစ်တယ်အစင်လာတယ်လူသားဆန်မှုတွေလုံးဝပျောက်ဆုံးပြီးတော့တကယ်အောက်တန်းစားတကယ်ဟိုအကျန်းဖက်ညင်နေနဲ့ဘလို့များမွေးထုတ်လိုက်လဲဒီသားသမီးတွေဒီလူတွေကိုခင်ဗျားတို့မိပါလို့ကျွန်တော်မေးချင်တယ်အဲ့ဒီအစိုးရနှစ်ဆက်ကိုလည်းကျွန်တော်ဖြစ်တည်နေတယ်အတိုင်းဒီလူငယ်တွေကခင်ဗျားတို့အစိုးရနှစ်ဆက်ပေါ့နော်ဦးသိန်းစိန်လက်ထက်တော့အဲ့လောက်မဟုတ်ထင်တယ်အဲ့ဒီဒေါအောင်ဆန်းစုကြည်လက်ထက်မှာအောင်စန်းစကြီးအုပ်ချုပ်ခဲ့တဲ့လက်ထက်မှာဒီကလေးတွေကြီးပြင်းနေတာဖြစ်တယ်အခုဥဆောင်နေတဲ့ကလေးတွေပေါ့လက်နက်ကင်တွေသူတွေကြီးလိုက်တော့တကယ်အောက်တန်းစားတွေဗျာတကယ်မိမနိုင်ဖားမနိုင်တကယ်လူအသိဉာဏ်ဆိုတာမရှိဘူးဆရာတော်တွေလည်းမနေရဘုန်းကြီးကျောင်းမှာကိုယ့်ကိုစွန်းစားပြီးဆရာတော်တွေကောင်းကောင်းမနေရဘာသာသာသနာလည်းမနေရအေးစင်းနေခြင်းတွေလည်းမနေရအဲ့တော့ဒီအောက်တန်းကြတဲ့မျိုးဆက်တစ်ဆက်ကိုမွေးထုတ်ပေးလိုက်တာတော့ကျွန်တော်အံ့ဩတယ်မိဘတွေကိုလည်းကျွန်တော်ကပြစ်တင်နေတယ်ဒါမှတာမီးမကောင်းရင်မိဘကောင်းမယ်အဲ့တော့မိဘအောင်မှထပ်ပြီးပြစ်တင်လို့ရှိရင်မိဘမကောင်းရင်အစိုးရကိုပြစ်တင်ရမှာဗျအဲ့တော့ပြီးခဲ့တဲ့အစိုးရနှစ်ဆက်ကနေပြီးတော့မွေးထုတ်ခဲ့တဲ့ဒီမျိုးဆက်ကိုတော့ကျွန်တော်တို့တော်တော်လေးတော့ရွံ့ရှာမိပါတယ်ဗျအဲ့ဒီလိုမျိုးကလေးတွေအခုဒီလူငယ်တွေကအခုမြန်မာနိုင်ငံရေးမှာဒုက္ခပေးနေတာအဲ့တော့ဒီလူငယ်တွေနဲ့ပေါင်းပြီးတော့ကြီးပွားကြီးဖြစ်နေတဲ့ NUG ဒီလူငယ်တွေကိုခိုင်းစားပြီးတော့ကြီးပွားကြီးဖြစ်နေတဲ့ NUG တိုက်ကလည်း
တကယ်ကြီးပေါ်ကြီးများမဟုတ်တာတွေမဟုတ်မဟုတ်တာတွေပြောပောက်ကြရတွေပြောမဖြစ်နိုင်တာတွေရှောက်ပြောပြီးတော့ဘယ်ကောင်မဆိုတော့ပြောတဲ့စကားတွေကရှေးနောက်မငြိယုတ်တိကမရှိအဲ့ဒီလိုမျိုးတွေအဲ့တော့ဒီမျိုးဆက်နဲ့ဒီဟိုမှာကြီးပေါ်ကြီးတစ်တိုက်ကအခုမြန်မာနိုင်ငံကိုဖျက်ဆီးနေတာမြန်မာယဉ်ကျေးမှုတွေဖျက်ဆီးနေတာလူယဉ်ကျေးမှုထွန်းကားနေတဲ့ကျွန်တော်တို့မြန်မာနိုင်ငံကြီးကဒီမျိုးဆက်နဲ့ဒီခေါင်းဆောင်တွေကြောင့်ကျွန်တော်တို့ပျက်စီးနေကြတာဗျာအဲ့တော့ခတ်တာကဒီမျိုးဆက်ကိုခိုင်းစားနေတဲ့လူတွေတော့ကျွန်တော်မပြောလို့ပါဘူးဒီမျိုးဆက်ကဘာနဲ့လားတဲ့တူလဲဆိုတော့ဒီမျိုးဆက်နဲ့အဲ့ပေါ့အဲ့ဒီသူတို့ဥဆောင်နေတဲ့သူတွေအားလုံးကတော်လန်ရေးဆိုတာကိုမနေ့တနေ့မှကြားဘူးတဲ့သူတွေဖြစ်ဖို့များတယ်တော်လန်ရေးဆိုတာအကြီးကိုမနေ့တနေ့မှသူတို့ကမြင်ခဲ့ဘူးတဲ့ပုံစံမျိုးတွေကျွန်တော်သွားတွေ့ရပါတယ်ဘာကြောင့်လဲသိလားဥမာပြရမယ်ဆိုလို့ရှိရင်ပေါ့ဗျာနော်ဟိုပရဖော်မန့်ဆိုတော့ရင့်ကျက်လာတဲ့ဟိုအချစ်ကိုအမျိုးမျိုးဖော်မန့်ဆိုဘဝမှာအချစ်ကိုတွေ့ပြီးတော့အေးအေးဆေးဆေးအခုအသက်ကြီးသွားတဲ့သူတွေနဲ့မနေ့တနေ့မှာအချစ်ကိုစတွေ့ပြီးတော့ရင်ခုန်တက်တဲ့လူငယ်တွေလိုပဲဟာဟာအချစ်ဆိုတာမျိုးကရင်းနေခုန်ပြီးတော့ရင်းနေခုန်ပြီးတော့ဟိုရန်ကိုခံစားနေတဲ့လူငယ်တွေပေါ့ချစ်တဆရွယ်လေးတွေပေါ့အဲ့လိုမျိုးပဲကျွန်ရင်းကျက်တဲ့သူတွေကြတော့ဩမင်းတို့အချစ်ဆိုတာလဲကွာနော်တွေ့ကြုံခံစားပြီးပေါ့မယ်ပေါ့မယ်မသိချပါဘူးနောက်လာစီနောက်ခါလာစီနောက်ခါစီနောက်ခါအချစ်တွေရှိသေးတာပဲဒါလက်ပတ်နေရပဲမဟုတ်တော့ပါဘူးလူငယ်ကြတော့အသက်ပေးမယ်တခါလည်းမနေ့တနေ့မှအချစ်ကိုတွေ့ဘူးလေဟလားအဲ့လိုမျိုးတွေအချစ်ကိုစတွေ့တဲ့ပုံစံမျိုးတော်လန်ရေးဆိုတာကြီးအချစ်ဆိုတာမျိုးကလည်းကျွန်တော်တို့မမွေးခင်ကတည်းကကျွန်တော်တို့မျိုးဆက်တွေမျိုးဆက်တွေအလျောက်မှာရှိခဲ့တယ်အဲ့လိုပဲကျွန်တော်တို့ဥမာနိုင်ရှင်ပြတာပါတော်လန်ရေးတော်လန်ရေးဆိုတာကြီးကလည်းလေခင်ဗျားတော်လန်ရေးအောင်တော့မှာအောင်တော့မှာဆိုပြီးတော့မနေ့တနေ့မှာတော်လန်ရေးဆိုတာကိုမိမိဖုံးတော့ကြတိလာခဲ့တဲ့အဲလူငယ်တစ်တိုက်ဥဆောင်နေကြပေါ့နော်သူတို့ကတော်လန်ရေးဆိုတာကြီးကအောင်တော့မှာအောင်တော့မှာဒီတော်လန်ရေးအောင်နေတာနှစ်ပေါင်း40နှစ်ပေါင်း60လောက်ရှိပြီနော်လွတ်လည်စရခဲ့တယ်မင်းတို့တော်လန်ရေးအောင်နေတာနှစ်ပေါင်း80လောက်ရှိပေါ့နော်ဒါမဲ့မင်းတို့မမွေးခင်တည်းကအချစ်ဆိုတာရှိခဲ့တယ်လို့ပဲမင်းတို့နော်အချစ်ဆိုတာရှိခဲ့တယ်လို့ပဲမင်းတို့မမွေးခင်တည်းကဒီတော်လန်ရေးကြီးဆိုတာရှိခဲ့တယ်မင်းတို့မမွေးခင်တည်းကအောင်နေတာမနေ့တနေ့မှအောင်တာမဟုတ်ဘူးမင်းတို့ကတော့အဲ့လိုမျိုးအောင်နေတယ်လို့မျိုးထင်တာပေါ့နော်အမှန်တကယ်ကဒါပဲဘာကြောင့်လဲဆိုတော့ဒါကိုတွေ့ပါကျွန်တော်တို့တွေကတော်လန်ရေးနိုင်ငံရေးပေါ့ဗျာနော်လှုပ်ရှားတော့လှုပ်ရှားမှုတွေနဲ့ကျွန်တော်တို့ရင်းနှီးမှုပါတယ်ရင်းနှီးပါတယ်ဟိုခြေလက်ခြေဘလိုကောင်းမဆိုလို့ရှိရင်ခြေရှုပ်တယ်ရင်းနှီးတယ်လေ့လာလေ့လာတဲ့အခါမှာတော်လိုင်းရင်သမားကြီးတွေကိုသွားတွေ့တယ်။သူတို့လည်းသူတို့ငငယ်ဝင်ငါတို့လည်းဒီလိုပဲအောင်ခဲ့တာပဲတဲ့။အဘဆိုအသက်ကလည်းရှိပြီပေါ့သူက80ကျော်လောက်ရှိပြီ။ကျိုးကဒီပါတီရလေးတဲ့ဒီပါတီရတော်လိုင်းရေးလောက်လာတာနှစ်80အခုကျွန်တော်အသက်80ရှိတဲ့အချိန်ထိပဲ။အော်ငါတို့ကတော့အောင်တော့မယ်ပြောနေတော်လိုင်းရေးဆိုတာကြီးကနှစ်80ကြာခဲ့ပြီပဲ။ဒုလက်ထက်မှအောင်ပါမယ်ဆိုတာလည်းမသေးချပါဘူးဆိုတော့နားလဲရမယ်နော်။အဲ့တော့အခုလူငယ်တွေကိုပြောချင်တာကမင်းတို့အောင်ပါမယ်အောင်ပါမယ်နော်ဟိုလူငယ်တွေဥဆောင်နေတယ်မင်းတို့ရဲ့မင်းသားလားဟိုမင်းသားပေါ့နော်အဲ့ဒီမင်းသားလည်းပါပြောနေတယ်ဆိုတော့တော်လန်ရေးအောင်တော့မှာအောင်တဲ့ခါကျလို့ရှိရင်ဂျားနေတွေကိုပါလုပ်မယ်ပြီးရင်တော်လန်ရေးတွေ့ဖယ်သူတွေကိုတော်လန်ရေးကိုအောင်ပေးထောက်ခံသူတွေပါလုပ်မယ်ဆိုပြီးတော့ချိန်မောင်းနေတယ်မင်းတို့ရဲ့မင်းသားပေါ့နော်အော်စီရောက်နေတယ်မင်းတို့ရဲ့ဘိုလ်ချုပ်ကြီးကချိန်မောင်းနေတယ်အာ तू မသိတာကသူတို့ကတော်လန်ရေးကိုအခုမှသိတာဟုတ်လားဒီတော်လိုင်းကြီးကနောက်ထပ်နှစ်ပေါင်းရသားလည်းကြာနေမှာသူတို့မသိဘူးသူတို့ကတော့အောင်နေပြီမနေ့တနေ့အောင်အောင်တော့မှဘာလို့စဖြစ်ကလေးကလွန်ခဲ့တဲ့စဖြစ်ပြီး2000ဖေဖော်ဝါရီအာနာထိမှုစဖြစ်ခဲ့တာ3လလောက်တည်းအောင်နေတာအခုချိန်ကြီးတစ်နှစ်ခွဲကျော်နေအောင်နေတော့မယ်နောက်ထပ်နှစ်5နှစ်လည်းအောင်နေမှာ10နှစ်လည်းအောင်နေမှာပဲအဲ့တော့ဒီဖြစ်ရည်တစ်ခုလုံးကရှိနေတာကိုသူတို့ကမသိဘူးသူတို့ကတော့ခေါမလဲမနူးမနက်ကလေးဆိုတဲ့ခါကျတော်လန်ရေးဆိုတာကြီးကိုတစ်ချိန်လုံးရွတ်ရွတ်ပြီးအောင်နေတာအမှန်တကယ်ကအောင်နေတာမဟုတ်ပါဘူးဒါကဖြစ်ရုပ်ဖြစ်စင်ပါခင်ဗျာအဲ့ဒါကိုယနေ့ခေတ်လူငယ်တွေအားလုံးနားလည်ရမယ်ဆိုတာပြောပြဒါကိုကျွန်တော်ကဘာနဲ့ဥမာနှိုင်းပြလဲဆိုလို့ရှိရင်အချစ်ကိုအခုမှစတွေ့ခံစားမှုတဲ့မလူမနက်ကလေးတွေနဲ့ဟိုအချစ်ကိုကြုံတွေ့ခံစားကြုံဆုံခဲ့မှုတဲ့ဟိုဘယ်လိုခေါ်မလဲဆိုတော့အရွယ်ရောက်ပြီးသားပေါ့နော်ရှင်းချက်နေတဲ့ဟိုဟိုင်းသွားတဲ့လူတယောက်လို့ပေါ့ဗျာနော်ဩမင်းတို့ကတော့အချစ်မှတော်တော်ခံစားနေကြဒီအချစ်ဆိုတာမျိုးမင်းတို့မမွေးခင်တည်းရှိခဲ့တယ်မင်းလည်းတော့ကြေးလာရင်ကျက်လာမှာပဲဒီချင်းနမျိုးလက်ပေါ်တင်းနေဒီလိုပဲပေါ့တော်လန်ရေးဆိုတာလေမ
မင်းတို့မွေးခင်တည်းရှိခဲ့တယ်မင်းတို့လည်းအောင်ဘလောက်ကြီးပဲအောင်နေအောင်နေမင်းတို့အချိန်တန်ကြောက်ရှင်အသက်ကြီးဒီအချိန်နဲ့ပဲအသက်ကြီးသွားမှာဒီဒေါ်လာရင်းနဲ့ပဲအသက်ကြီးသွားမှာအဲ့တော့ဘာဆိုဘာမှဖြစ်လာမှာမဟုတ်ဘူးအောင်နေရလည်းမဟုတ်ဘူးဒါပေမဲ့တခုရှိတာကလက်တွေ့လက်ရှိနိုင်ငံရေးလုပ်နေတဲ့လူငယ်တွေကအကွက်တော်နဲ့ဆန်းတယ်ပြသလားဘယ်သူနဲ့ဆိုတော့ခစောလာပြောတော့ NUG ကြီးပွားရေးတွေနဲ့အခုအဲ့ဒီမနှူးမနှက်နိုင်ငံရေးဆိုတဲ့ပြီးခဲ့တဲ့10ခုနှစ်မှာအသက်ကြီးလာတဲ့လူငယ်လေးတွေနဲ့အကြီးပေါ်ကြီးနဲ့ပေါင်းပြီးတော့အကွက်ဆန်းနေထွင်နေတယ်။အဲ့ဒီကွက်ဆန်းတွေကလည်းကြော်သေးချာကြည့်တော့ပောက်ပြရတယ်ဗျာသိလား။အမသိရင်သူတို့ကပဲဟိုသူတို့ရဲ့အကွက်တစ်ကွက်ကိုကျွန်တော်စဖို့မယ်နော်။အဲ့ဒီကွက်ကဘာလဲဆိုလို့ရှိရင်ဆဲနေတယ်။ဆဲပါ။အဲ့ဒီကွက်ကဘာလဲဆိုလို့ရှိရင် drone ဗျာ drone နဲ့တိုက်ခိုက်တယ် drone နဲ့တိုက်ခိုက်တယ်ဆိုတော့ကျွန်တော်ရုပ်ရည်ဆိုလန့်သွားဟာ drone တွေပါကြီးနေပြီပေါ့။အပီဒီအဖရန်အန်ယူဂျီဂျီဘိုကြီးတွေပေါင်းပြီးတော့ drone ခြိုင်နေပြီ။ဘာ drone လဲပေါ့ကျွန်တော်တို့ကစိတ်ဝင်စားကြည့်တဲ့ခါကျတော့ကျွန်တော်စဉ်းစားတာပေါ့အဲ့လိုမျိုးပေါ့နိုင်ငံချင်းဖြစ်တဲ့ခါမှာစစ်အုံ drone တွေရှိတာဟုတ်တိကျတယ်တင်ကားတွေပါစော်ထည့်လိုက်တာလူတော်သွားစရာမလို့ drone တွေကပြန်နေရစိတ်ရုပ်စစ်ပွဲလိုပဲသလားအဲ့လိုစစ်အုံ drone တွေထင်တာအဲ့ဒါနဲ့ကျွန်တော်ကတိကျကြည့်တဲ့ခါကျတော့ဘယ် drone ဟုတ်မလဲဗျသူများဟိုအစားအသောက် delivery ပို့တယ်ဟိုကြောင်တော့နဲ့ဗျာအဲ့ဒီအစားအသောက် delivery ပို့တဲ့ drone လေးတွေကိုဟိုဘယ်လိုမှမဆိုတော့လုံပုံးကြီးညှက်ပြီးတော့ရှောက်ပြန်လာပြန်ပြီးတော့တောင်ပြစ်မြောက်ကျတဲ့ဟာတွေဗျာသိတယ်မလားအဲ့ဒါလေးကိုကင်ပြီးတော့တော်လိုင်းကြီးလုပ်လို့သူတို့တော်လိုင်းကြီးကအောင်တော့မယ်တဲ့အဲ့ drone ကဘာ drone လဲဆိုတော့ကျွန်တော်ပြောပြရရင်နော်အစားအသောက် delivery ပို့တဲ့ drone ဗျာအဲ့ drone နဲ့တိုက်လို့အောင်မယ်ဆိုတော့စဉ်းစားတာကြည့်ကြတော့ဗျာစစ်သုံး drone ဆိုအကြောင်းမဟုတ်ဘူးမင်းတို့ပြောနေတဲ့ drone ကစစ်တပ်မှာရှိတယ်เนาะတပ်မတော်မှာရှိတယ်အဲ့ဒီဆန္ဒကတကယ်စစ်သုံး drone တွေကတပ်မတော်မှာရှိပြီးသားမြေပြင်ကိုတပ်ပုံရိုက်သေးသေးချာချာဘယ် latitude longitude ဘလောက်မှာပြင်မှတ်ဘလောက်ရှိတယ်ပြီးရင် drone ကဝင်စော်သွားအေးအဲ့လို drone ဆိုဒါတော့တတော်အံ့ဩဖို့ကောင်းတော့ပေါ့เนาะဟုတ်မင်းတို့ drone ကဘာမဟုတ်တဲ့အဲ့ဒီဟိုအစားအသောက် delivery ပို့တဲ့ drone တောင်ပြည့်မြောက်ရောက်တောင်ဟိုဘယ်လိုမလဲတောင်ချရဲ့မြောက်ကိုရောက်တဲ့ drone ကအဲ့ဒါကြီးကင်လို့နိုင်တော့မယ်ဆိုတော့စဉ်းစားစရာဖြစ်လာပြီအဲ့တော့မင်းတို့ကတစ်ခွက်လိန်လိုက်တာပဲအခုငါကတစ်ခွက်ခေါ်ပြီအစားအသောက် delivery ပို့တယ်ဗျာတောင်ပြည့်မြောက်ကြတယ်ဗျာအပြီးတော့အဲ့ drone ဆိုတာမျိုးကလည်းဘယ်လိုခေါ်မလဲဆိုတော့ဟို recreation and use ပုံစံမျိုးပါအပျော်တမ်းလွတ်တဲ့ drone လေးတွေပါအဲ့ဒီအပျော်တမ်းလွတ်တဲ့ drone ကလေဘာမှလုပ်လို့ရတဲ့ drone မဟုတ်ဘူးဒါမဲ့တော့သူတို့ကအဲ့ဒါကိုခလေးဆန်ဆန်ပေါ့ drone ဘုံလေးညှက်ပြီးတော့ချောက်ချတော့အဲ့ဒါသူတို့အောင်တော့မယ်သူတို့တော်လိုင်းကြီးအောင်တော့မယ်အဲ့တော့အဲ့ဒါကိုမှသူတို့ကနောက်ထပ် promotion ထပ်လုပ်သေးတယ်ဗျ promotion ဘယ်လိုလုပ်လဲဆိုတော့ဟိုစစ်သားတွေကပေါ့နော်စစ်သားတွေထွက်ပြေးလာတယ်ပေါ့ဘာကိုကြောက်လို့လဲဆိုတော့ drone ကိုကြောက်လို့တယ်မင်းတို့ drone ကကြောက်စရာကြီးအဲ့တော့မင်းတို့ drone ကအဲ့ drone လက်ရှိ drone ကမင်းတို့အောင်မြင်ရုံမှန်လို့ရှိရင်မြန်မာတနိုင်ငံလုံးမင်းတို့သိမ်းပြီးကြပြီနော် drone နဲ့ယူပြီးနေပြည်တော်မှာသွားချလိုက်ရုံပဲတဲ့လားလက်နဲ့တိုက်တွေပဲသွားစော်လိုက်ရုံပဲတဲ့လားဟိုအဲ့ drone နဲ့မင်းတို့မပြောနဲ့နိုင်ငံခြားလား drone နဲ့အမှပြန်လို့ရှိရင်ဘယ်မှာဝဲပြီးတော့စော်ပစ်ချတဲ့လက်နဲ့တွေကမင်းတို့မထွေငယ်တဲ့ကရှိပြီးသားမင်းတို့တိုင်းအတွေးဆိုတာမပေါ်လာခင်းနဲ့ရှိအဲ့ဒါကိုမင်းတို့ကအလူခံလို့ကောင်းအောင် drone ဝယ်မယ်ဆိုပြီးတော့အလူခံလောကကြီးမှာမင်းတို့အလူခံနေကြတယ်မနက်ကတော့မင်းတို့ပေါ်ချာချာလုပ်နေတာမင်းတို့ drone တွေကအခုတက်မလို့စစ်ကြောင်းသွားလို့ရှိရင်သူတို့ jump တွေရှိတယ်အဲ့ဒါကိုတော့မှမင်းတို့ drone တွေကကြော်လို့မရအောင်เนาะအဲ့ဒါနဲ့ပြစ်ချလို့ရှိရင် drone တွေပြုတ်ကြတာပဲအဲ့ဒါကိုအဟုတ်ကြီးထင်ပြီးတော့မသိရင်စစ်တပ်ကပဲ drone ကိုအရန်ကြောင်းနေသလိုလို drone ကပဲတကယ်စစ်သုံး drone ကြီးလို့အဲ့စစ်သုံး drone တွေကစစ်တပ်မှာတကယ်ရှိတယ်တကယ်တကယ်စော်ပါမင်းတို့ဖင်ဆုပ်မယ်ဟုတ်လားအသေးချာပြောပြနေတာနော်ယူကြောင်မူကြောင်နဲ့ပောက်ပြရတက်တက်တယ်လောက်နေတာကိုကျွန်တော်ပြောပြတာတကယ်တကယ်ပောက်ပြရတက်တက်တယ်လူခံလို့ကောင်းအောင်လူကြားလို့ကောင်းအောင်စတန့်ထွင်နေတာဘာမှအောင်မြင်မှာမဟုတ်ဘူးမင်းတို့အဲ့ drone တိုက်ပွဲတွေပါလေအကုန်လုံးထားပါတော့စစ်သုံး drone တွေဝင်နိုင်တော့ဒါမပြောလို့ဒါမင်းတို့ဖြစ်နိုင်တယ်အခုဗျာသူများတကအပျော်လွတ်တဲ့ drone လေးတွေမင်းတို့လောက်ချောင်းမင်းတို့အဲ့လိုမျိုး drone တွေကိုအသုံးပြုပြီးတော့ဟိုပေါ့ချောင်ချောင်နဲ့အယူထားလို့မြန်မာပြည်မှာအခုဆိုလို့ရှိရင်ဟို drone သုံးပြုနေကိုအစိုးရတင်းကြရမဲ့ဖြစ်ရောက်တော့လို့ရှိရင်မင်းတို့ကြောက်ပြီးသူ drone မသုံးရတော့ဘူး drone ကိုသုံးတဲ့နေရာမှာအကြောင်းမျိုးရှိတယ်တချို့ကအပျော်သုံးတဲ့ drone ရှိတယ်တချို့ကတော့အစားအသောက် delivery ပို့တဲ့ drone ရှိတယ်နော်အဲ့လို drone မျိုးလေးဆိုတာတမျိုးဟုတ်လားအဲ့ drone အဲ့ drone တွေကလည်းပြည်သူကအပျော်သုံးဖို့အတွက်ဒါခွင့်လွှတ်ထားတဲ့ drone တွေ
နေရာဒေတာအတိုင်းတာနဲ့အသုံးလို့ရတာအခုမင်းတို့ကအဲ့ drone တွေကိုဟိုယူထားတဲ့အတွက်ကြောင့်မလို့ပြည်သူတွေခင်ဗျမနောက်ဆိုလို့ရှိရင် drone တွေပေါ်တင်းကျပ်လိုက်စီကန်တင်းကျပ်သွားလို့ရှိရင်မင်းတို့ကြောင့်ပြည်သူတွေဒုက္ခရောက်ပါတယ်ကွာနော်မင်းတို့ဟိုအစတန်တွေတိတ်မထွင်နဲ့ဘာမှဖြစ်လာမှာမဟုတ်ဘူးအဲ့ drone တွေကလက်ကား drone တွေနော်မင်းတို့တကယ်စစ်သုံး drone တွေဆိုတာတမျိုးအဲ့ဆိုဟိုကပြစ်လို့လည်းရတယ်ခတ်လို့လည်းရတယ်အဲဓာတ်ပုံရိုက်လို့လည်းရတယ်မြေပြင်ဝင်ဟင်အကုန်လုံးကိုစော်လို့ရတယ်အဲ့လို drone မျိုးကြီးဆိုတာတမျိုးပေါ့ဗျာနော်ဟုတ်ပြီအဲ့ဒါ drone နဲ့ပတ်သက်ပြီးကျွန်တော်ဖော်ပြတာပေါ့နော် drone ဆိုတာမျိုးဟာဘာလို့ဘာမှမဟုတ်ပါဘူးအမှန်တကယ်က energy ကြီးပေါ်နေတဲ့တကယ်အဲ့ဒီစော့တန်တဲ့ CDM ပေါက်ဆလေးတွေအဲ CDM ပေါက်ဖြစ်ပါတဲ့ဟိုကြီးစက်ရွယ်ပေါက်ဆလေးတွေရဲ့စိတ်ကူးညာစိတ်ကူးယဉ်နေမှုတစ်ခုပဲဒီ drone ကြီးပဲနိုင်ငံကိုတင်းတော့လို့လို့ပါလို့နဲ့အခုစစ်တပ်မှရှိတဲ့ဂျန်ပါတွေနဲ့မျိုးတို့တချို့နေမှာdrone နဲ့ပြုတ်ကြတယ်နော်ဘာကြောင့်လဲမင်းတို့ drone နဲ့အရက်သုံး drone အဲ့ drone ကတော့အခုရှိနေတဲ့ဒီသူတို့မှရှိတဲ့ jumper တွေနော်ပြစ်ချလို့ရှိနေအောင်မကြတယ်အဲ့ဘာမှကိုကိုကိုအဟုတ်ကြီးထင်တယ်မင်းတို့အောင်စရာလည်းအကြောင်းမရှိဘူးနော်အဲ့ဒါကိုတည်တည်ချာချာရှင်းပြခြင်းဖြစ်တယ်ဒါမင်းတို့ stand အခုထွင်နေတာနောက်တစ်ခုအနေနဲ့မီဒီယာတွေမှာထပ်ပြောတယ်ဗျစစ်သားတွေ CDM လောက်လာတယ် CDM လောက်တော့အထူးအလေးပေးပြီးဖော်ပြတာအဲ့ဒါကိုတရားသုံးသပ်ပြမယ်နော်စစ်သား CDM လို့တမင်းအခုခေတ်မှာတော့ CDM ပေါ့နော်ဟိုအရင်ကဆိုလို့ရှိရင်တက်ကိုစုံခွာပြီးတော့ဖက်ပြေးသူတွေပေါ့အဲ့ဒါတွေကအဲ့ဒါတွေကိုကြည့်ပြီးတော့ဟာဒေါ်လာရေးကြီးအောင်နေပါပြီပေါ့ဆန္ဒကျွန်တော်ပြောတာပါလဲဆိုတော့ drone ကြောင့်သူတို့ဒေါ်လာရေးကြီးအောင်တော့မှာဆိုပြီးတော့သူတို့ဒါဟိုဘယ်လိုခေါ်မလဲဆိုပြည်သူတွေကြားထဲမှာစိတ်မငြိမ်းချမ်းအောင်ပေါ့နော်အောင်တော့မှာဘယ်လိုတွေမျိုးသိမ်းတော့မှာဆိုပြီးတော့ဒါပြောတာခွန်ချန်နော်ကျွန်တော်ဖြည့်ရှင်းပြောရခုနောက်ထပ်ကြတော့ CD စစ်သားတွေက CDM လောက်ပါတယ် CDM လောက်ပါတယ်ဆိုပြီးတော့ဒါကတခုပေါ့ဗျာအဲ့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်ကထပ်ပြီးတော့ကျွန်တော်ဒီလိုမျိုးစကားတွေပြောနေတာကဟိုတက်မလို့ထောက်ခံခြင်းမထောက်ခံခြင်းနဲ့မဆိုင်ဘူးเนาะမဟုတ်တာတွေပြောပြီးတော့ပေါက်ကြရည်လုပ်နေတဲ့ NUG ကြီးပေါ်နဲ့ဒီကွန်မန့်ဆိုလို့ရှိရင်အဲ့ဒီအရင်ဆိုင်လေးဒီတတိုက်အတွက်ကြောင်းကျွန်တော်ပြောရှင်းပြနေရတာเนาะမဟုတ်နိုင်တာတွေနဲ့ခုပြည်သူကိုဒုက္ခပေးနေလို့ကျွန်တော်ဒါသေချာရှင်းပြနေခြင်းဖြစ်တယ်အဲ့တော့ကျွန်တော်ထပ်ပြောမယ် CDM ခုတော့ CDM ပေါ့စစ်တပ်ကိုဘောမဲဆိုတော့စစ်တပ်ကနေပြီးစစ်သားတွေအဲ့မျိုးပေါ့စွန့်ခွာတယ်ဆိုတာမျိုးဟာထဖြူဖြစ်စဉ်ဖြူဖြစ်စဉ်တစ်ခုဖြစ်တယ်မင်းတို့မမွေးခင်ကတည်းကစွန့်ပြောရွေးပါတယ်မင်းတို့အခုမနေ့တနေ့ကမှတော်လန်ကြီးဆိုတော့စားတွေ့ပြီးတော့တော်လန်ကြီးအောင်နေတာတော်လန်ကြီးဆိုတော့မင်းတို့မမွေးခင်တည်းကရှိခဲ့မင်းတို့မွေးပြီးတဲ့နောက်လည်းရှိနေအောင်ပါပဲဘာမှအောင်နေတာမဟုတ်ဘူးအထူးဆန်းဖြစ်မင်းတို့တော့အထူးဆန်းဖြစ်နေတာကြည့်ကြတဲ့သူတွေအတွက်ဘာထူးဆန်းမှမဟုတ်ဘူးအဲအချစ်ကိုတွေ့တယ်လို့ပေါ့နော်အေးအဲ့လိုပဲအခုစစ်တပ်ကစစ်သားတွေစုံခွာမှုဆိုတာလေဖြစ်ရောဖြစ်စင်နော်ဖြစ်ရောဖြစ်စင်မင်းတို့မမွေးခင်တည်းကလည်းအဲ့လိုစစ်သားတွေကဟိုဘုံမဲ့ဆိုတော့ပြေးမှုတွေအများကြီးရှိတယ်အေးမင်းတို့မွေးပြီးလည်းရှိနေမှာမင်းတို့အခုလက်ရှိချိန်မှာလည်းရှိနေမှာပဲအဲ့ဒါကိုကြည့်ပြီးတော့မသိလို့ရှိရင်ဒါကြောင့်ပဲစစ်တပ်မလို့ကြီးကကြပြီးနိုင်တော့မလို့ဘာမှနိုင်မှာမဟုတ်ဒါတွေကဖြစ်ရောဖြစ်စင်ရှိနေကြပဲဟိုရင်ဒီတောင်ပုံဆိုသေးတယ်88ရောက်ဆိုရင်ဥမာပြတက်ရင်လိုက်တက်မလိုက်အုပ်စုလိုက်ပေါ့နော်အဲ့လိုမျိုးကြီးတောခုဝါးတော့ဒါတမျိုးပေါ့အဟိုးဘာမှမဟုတ်ဘူးဘရိုကောမဲဆိုတော့အဲ့ဒီမှာမနေနိုင်လို့အကြောင်းမျိုးချောင်းပေါ့ပြေးလာတဲ့တက်မလို့သားတွေကိုကြည့်ပြီးတော့သူတို့ကတော်လန်ရေးကြီးတောင်းနေနိုင်နေပြီဆိုတဲ့ခါကျတော့ဒီတက်မလို့သားတွေတက်ကိုစွန့်ခွာထွက်ပြေးမှုဆိုတာမျိုးဟာဒီမင်းတို့မမွေးခင်လည်းရှိတယ်အခုချိန်လည်းရှိတယ်နောက်လည်းရှိနေဦးမှာပဲဒါကဖြစ်ရုပ်ဖြစ်စင်အဲ့ဒီဖြစ်ရုပ်ဖြစ်စင်ကိုကြည့်မင်းတို့တော်လိုင်းနိုင်နေပါပြီဆိုပြီးတော့မင်းတို့အဲ့ဒီပုံမှာဝါဒထဖွင့်လာတော့သူကဟိုအရှိကိုအရှိတိုင်းရှင်းပြရမှာဟုတ်လားနော်ဒါကတော့နောက်ပြီးတော့အဲ့ဒီတက်မလို့သားရေနဲ့ပတ်သက်ပြီးတော့လည်းကျွန်တော်ကအကြံပေးချင်တာကဟုတ်တယ်မနေချင်တော့ပြေးကြပါဦးနော်အဲ့တက်မလို့သားတွေပြောချင်တာကဟုတ်ပါတယ်ဟိုတက်စစ်တက်မှာလည်းတရားမများမတားမှုတွေရှိပါတယ်နော်ရှိပါတယ်ရှိရခါကြတော့ကိုကမနေခြင်းဘူးဟုတ်ပြီကိုမနေခြင်းဘူးဆိုလို့ရှိရင်တော့ကိုကစွန့်ခွာတော့မယ်ပြေးတော့မယ်ပေါ့နော်အေးပြေးတဲ့ခါကြလို့ရှိရင်ကိုကဒီမှာမတရားမှုတွေရှိလို့တရားမှုကောင်းရခြင်းလို့ဆိုပြီးတော့လက်နက်ကင်စီမှာတော့ခင်ဗျားတို့သွားပြီးတော့ဟိုတရားမြတ်တော်မှုရမယ်ခင်ဗျားတို့နင်းနေထွေးထွေးနဲ့ဟိုရွှေဘော်မြတ်တင်ထားမယ်ဆိုပြီးတော့ဟိုဘယ်လိုခေါ်မလဲဆိုတော့သွားတယ်မခိုးလုံလိုက်နဲ့ခင်ဗျားတို့စစ်တပ်မှာရှိတဲ့မတရားမှုဟာအဲ့လက်နက်ကင်လောကမှာခင်ဗျားတို့ရမယ်မတရားမှုတွေဆိုလို့ရှိရင်စေစားစားကွာတယ်သိလားစေစားစားကွာတယ်ဘာနဲ့လားတဲ့လူပဲဆိုတဲ့ခါကြတော့ကျွန်တော်တို့ဒီအမေရိကမှာဆိုတော့တယောက်ရှိတယ်ဗျ Green Day ဆိုတာ Green Day Band ရဲ့ဆိုတော့တယောက်ကအမေရိကန်ကိုလုံးဝသူကမကျေနပ်ဘူးအမေရိကန်နိုင်ငံသားနော်သ
သူကအမေရိကန်မှာလည်းမတရားမှုတွေပြည့်နေတယ်။အဲ့တော့အမေရိကန်နိုင်ငံသားငါမဟုတ်ဘူးတဲ့။တော့ကအမေရိကန်နိုင်ငံသားကိုစွန့်ပြီးတော့သူ့ရဲ့ဒီအဘိုးဘွားနေခဲ့တဲ့ဒီအီတလီနိုင်ငံကိုသူကတွားတယ်။အမေရိကန်နိုင်ငံသားကိုစွန့်လွတ်တယ်ဆိုတော့အီတလီနိုင်ငံသားပြန်ခိုင်းလိုက်တယ်။တိတ်မကြဘူးနှစ်နဲငယ်တွင်းမှာပဲပြန်လာတာဘာပြောရသလား။အမေရိကန်ကိုပြန်လာပြီသူဘာပြောရဆိုတာအေးတဲ့မတရားမှုကတော့အမေရိကန်မှာလည်းရှိတယ်။ဒါပေမဲ့တော့ဒီကဘာကြီးမှာလေမတရားမှုတွေဟာအမေရိကန်မှာရှိတဲ့မတရားမှုတက်စားလို့ရှိရင်ဟိုမှာရှိတဲ့မတရားမှုကပိုကြီးလို့သူနောက်ဆုံးပြတ်တော့အမေရိကန်ပြန်လာတယ်လို့ပဲ။အေးတက်မတော်မှာတို့တက်မတော်သားတွေတော်တော်များများပါတော့အားလုံးသောတက်မတော်သားတွေမတရားမှုတွေကြုံတွေ့နေရတာကျွန်တော်တို့လက်ခံပါတယ်နော်။ဒါပေမဲ့တော့ဒီမတရားမှုကိုဒီမတရားမှုကြောင့်ဆိုပြီးတော့မင်းတို့ဒီတိုင်းသားလက်နက်ကင်လေးစီမှာသွားခိုးလုံမယ်ဆိုတဲ့အဲ့မှာမတရားမှုကစေစားပုံများတယ်။အဲ့မှာစီကံမရှိညာလေမင်းတို့ဘလို့ခေါ်မလဲမင်းတို့ဘဝတွေလုံးကြုံမှာမဟုတ်ဘူး။ဟုတ်အဲ့တော့အဲ့ PDF မှာသွားလိုက်မခုတ်လုံးနဲ့မင်းတို့တွေအတွက်ဘယ်လိုခေါ်မဆိုတော့ဘဝကအခုရှိနေတဲ့ဘဝထက်အခုရှိနေတဲ့မတရားမှုနေရာတိုင်းမှာရှိတယ်ပြောရပါမယ်နော်အခုရှိနေတဲ့မတရားမှုတဲ့နောက်ထပ်စေစားလောက်မတရားမှုကထပ်ပြီးတော့မင်းတို့ရင်ဆိုင်ရလိမ့်မယ်အဲ့တော့ပြီးရလိုက်မှာကြောချိန်ပြပြပါရနော်မင်းတို့တက်မတော်သားတွေတော်တော်များများကလစာတွေရကြတယ်ပါတယ်လစာတွေရကြတယ်ဈေးခါတွေရကြတယ်ဘာပဲဖြစ်ဖြစ်တော့စစ်သားချင်းတူတူပေါ့PDF လည်းလက်နက်ကင်နဲ့စစ်သားပဲဟုတ်လားတိုင်းသားလက်နက်ကင်နဲ့လက်နက်ကင်နဲ့စစ်သားပဲအေးအေးလည်းလက်နက်ကင်နဲ့စစ်သားပဲပြီးတော့တက်မတော်သားလက်နက်ကင်နဲ့စစ်သားပဲယူနီဖောင်းဝတ်ထားခြင်းတူတူဟိုစစ်သားတွေအကောင်လုံးကတပြားတစ်ချက်မရပဲနဲ့ထမင်းစားကြုံခံဖြစ်နေတော်တယ်မှာအဲစိတ်တက်လေးတစ်ခုနဲ့ဖားရှာငားရှာစားပြီးနေနေရတဲ့ဘဝအဲတက်မတော်သားဆိုတာမျိုးကတော့သူကစီးစနစ်နဲ့လစာလည်းရတယ်ဘဝတက်လန်းလည်းရှိတယ်ပြီးရင်ဟိုပင်စင်လဲရှိတယ်အချိန်တန်လို့ရှိရင်အချိန်တန်သလိုဒါရှည်တန်းထွက်သူလောက်ပဲပင်မန်းတာမနောက်တန်းမှာဆိုရှင်ဘော်ကြောနဲ့ကော့နေတဲ့စစ်သားရဲ့တပုံကြီးပဲအဲ့တော့ကိုကတက်မလို့မှမတရားဘူးဆိုပြီးတော့ခင်ဗျားတို့တိုင်းသားလက်နက်ကင်မလက်နက်သွားကင်မှုခင်ဗျားစဉ်းစားထားလားအဲ့မှာမတရားဘူးကစေစားလာအဲ့မှာဇီတို့တထုံနေမျိုးတို့ထမင်းဟိုထမင်းတောင်းရောက်စားတဲ့ဘဝကြီးရောက်ပြီးတော့ခုမှလဲပင်မန်းတာတဲ့ဟိုဒီမှာပင်မန်းတာခုမှစေစားပင်မန်းမယ်အဲ့တော့ပြောချင်တာကဒါဒီ CDR လုပ်နေတဲ့တက်မတော်သားရင်းနဲ့ပတ်သက်ပြီးတော့ကျွန်တော်အသေးစားရှင်းပြတာပေါ့နော်မတရားမှုတော့ရှိစမြဲမယ်ဒါပေမဲ့တော့ကိုကမတရားမှုဆိုပြီးတော့ချမ်းနေရမတရားမှုရမယ်လို့သွားမထင်လိုက်ပါနဲ့နှစဆယ်စဘဝတွေပို့ဆိုးပါတယ်ကိုထင်ထားတဲ့နန်းဘုံကြီးတော့ရအောင်ပေါ့အခုတော့မြောက်လဲပင်မန်းသလိုဟိုမှာဆိုဒီတဲ့ဆယ်စပင်မန်းအောင်မယ်အဒီတဲ့လူခုဆိုလေရင်နဲ့စော်တိုင်းဆိုကျွန်တော်ပြေးပေါက်တွေကမအောင်ပါနော်အားလေးနဲ့ပတ်သက်ပြီး CDR လုပ်မဲ့စစ်သားတွေကိုလည်းကျွန်တော်ကပြောချင်တယ်တို့တူပဲCDM တို့ CDM လုပ်နေတဲ့စစ်သားတွေကိုကြည့်ပြီးတော့တော်လိုင်းအောင်နေပါပြီလို့ပြောပါတယ်။အဲ CDM လုပ်ကတော့မင်းတို့မမွေးခင်တည်းကလည်းရှိခဲ့တယ်။မင်းတို့အခုချိန်နဲ့ရှိရင်နောက်လည်းရှိနေဦးမှာဖြစ်တယ်နော်။အဲဒီပုံမှာကြည့်ပြီးတော့တော်လိုင်းအောင်နေပါပြီဘသူကိုဘလို့နိုင်နေပါပြီဆိုတော့ရှောက်ပြီးတော့မပြောပါနဲ့လို့ပဲကျွန်တော်ကတော့ပြောချင်တယ်ဟုတ်ပြီနော်။နောက်တစ်ခုကဘာလဲဆိုတော့ဗျာအခုသူတို့က drone တွေတုံးလိုက်တဲ့ခါကျတော့ဘာတွေဖြစ်ကုန်လဲ။ပြည်သူလူ drone တုံးမှုတွေကန့်သက်ခံရတာမနောက်ဆိုလို့ရှိရင်ဟုတ်လားအခုဆိုရှင်စိုင်ကယ်တွေကိုသူတို့ကအသုံးပြုပြီးတော့ဒီအကြမ်းဖက်မှုတွေလုပ်တဲ့ခါကျပြည်သူလူထုကအခုဆိုစိုင်ကယ်တက္ကစီဆွဲတဲ့သူတွေကနောက်ဆိုစိုင်ကယ်တက္ကစီမဆွဲရတဲ့ဘဝတွေစိုင်ကယ်ကန့်သက်ချက်တွေပါဖြစ်ကုန်မယ်အဲ့တော့ပြည်သူလူထမင်းဟုတ်ဘုံမခွဲနဲ့အဲ PDF တွေကိုပြောချင်တာ PDF တွေ Energy လို့ပြောချင်မင်းတို့လှုပ်လိုက်တိုင်းပြည်သူလူထုမှဟိုစီကံတင်းချက်ခံရရင်လည်းမကောင်းဘူးဟုတ်လားထို့တူပဲမင်းတို့က Facebook ကိုအသုံးပြုပြီးတော့တော်လိုင်းရေးလုပ်တဲ့ခါကျတော့တော်သေးတာပေါ့စစ်တပ်က Facebook တွေပိုင်းမှာပိတ်လိုက်တဲ့အတွက်ကြောင့်မို့လို့Facebook များပိတ်လိုက်လို့ရှိရင်မြန်မာပြည်မှာတော်တော်များများထမင်းဦးကွဲသွားကြမယ်။မြန်မာပြည်သားတော်တော်များများရဲ့စီးပွားရေးလုပ်ငန်းတွေအကုန်လုံးရပ်တန့်သွားမယ်။ဒါပေမဲ့ Facebook ကြီးပိတ်ချင်တော့တောင်မှပဲ။အဲ့ဒါကိုပြည်သူတွေရဲ့မျက်နှာကိုကြည့်ပြီးတော့တက်မတော်ကမလို့ဒီ NASA ကမလုပ်တော့ဘူးတော့ထင်တာပဲ။ဒါပေမဲ့တော့မင်းတို့ကလည်းအဲ့ Facebook ကိုအသုံးပြုပြီးတော်လိုင်းရေးတွေနိုင်ငံရေးတွေအတကုံလုံနေတဲ့ခါကျတော့မင်းတို့ကြောင့်ပဲအခုပြည်သူလူထုရဲ့စီးပွားရေးတွေအကုန်လုံးကကျတဲကုန်ပြီနော်။အဲ့ကြောင့်မို့လို့တည်တည်ချာချာကိုသိခါရှိရှိအရှုံးပေးလိုက်တော့ကိုကရှုံးနေပြီမင်းတို့ပြောနေတဲ့တော်လိုင်းကြီးအောင်တော့မှဆိုတော့မျိုးအောင်လာမှနှစ်ပေါင်းလည်းမနေတော့ဘူးနော်တစ်ချိန်လုံးတိုက်နေကြတာအကြောင်းမို့မင်းတို့တော်လိုင်းကြီးလမ်းကြောင်းကပြောင်းရအောင်မယ်ငင်းချမ်းတဲ့လမ်းကြောင်းကိုသွားရအောင်မယ်ငင်းချမ်းလမ်းကြောင်းနေပြီးနိုင်ငံရေးကိုပေါ်ဆောင်ဖို့သာစူးစမ်းပါအဲ့တော့ပြီးခဲ့တဲ့ဒီဒေါအောင်ဆန်းစုကြည်တို့တခြားပေါ့ကြီးပြင်းလာတဲ့ကလေးတွေအရဆိုလို့ရှိရင်ရိုင်းစိုင်းမျိုးခုဆိုရင်ဆရာတော်ကြီးတွေလည်းခုဆိုတော့မှအခုမှဆိုလို့ရှိရင်တောထဲမှာပုံနေရတဲ့ဘဝတွေပြည်သူလူထုကတောထဲမှာပုံနေတဲ့ဘဝတွေ PDF ကိုအဲ့လိုမျိုးတွေဖြစ်နေတယ်မင်းတို့ကဘယ်လိုခေါ်မလဲဆိုရွာကိုထပ်ပြီးတော့အသုံးပြုတဲ့ခါကျတော့စစ်တပ်ကရွာကို
လမ်းပြလို့ရှိရင်ရွာကိုပြစ်ပါတယ်ပြီးရင်မင်းတို့ကတမ်းဒီရွာတွေကိုမီးရှို့ပြီးကိုယ်တိုင်မီးရှို့ပြီးထွက်ပြေးတာအဲ့တော့ပြီးလို့ရှိရင်စစ်တပ်ကရှို့ပါတယ်ဆိုပြီးတော့မင်းတို့ကဟိုဘယ်လိုခေါ်မလဲစစ်တပ်ကိုသဘုတ်လွေလင်းပြောတော့မယ်အမှန်တကယ်ရှို့သွားတာကဟိုစစ်တပ်လာမှာဆိုတော့မင်းတို့ကိုယ်တိုင်ရှို့သွားတာနော်အဲ့တော့စစ်တပ်ကရှို့ပါတယ်ဆိုပြီးမင်းတို့မီဒီယာနဲ့ပေါင်းပြီးတော့မင်းတို့ရဲ့ဒီစစ်တပ်ကိုကြောက်ချဖို့ကြိုးစားတယ်ဒါဟာမလုပ်တဲ့နဲ့လုပ်ရဖြစ်တယ်အဲ့တော့မင်းတို့ရှုံးရင်လည်းပြောချင်တာကတိတ်ခါရှိရှိအရှုံးပေးလိုက်တော့ပြောမထပ်ပြောမနော် PDF NUG ကိုပြောချင်တာကစတန်နေထွင်မနေနဲ့ဟိုမျက်လက်တွေပြမနေနဲ့ဘာမှအဲ့လိုမျိုးပေါ့ဟိုထွင်မနေနဲ့ပေါ့ဗျာနော်လိန်ညာမနေနဲ့ရှုံးတာလည်းရှုံးနေပြီပြောချင်တာကတိတ်ခါရှိရှိအရှုံးပေးခြင်းသာလေပိုကောင်းတယ်မဟုတ်ဘူးဆိုတော့အရှုံးမပေးရှုံးညစ်ညစ်တဲ့ခါကျတော့ကိုကရှုံးတဲ့ခါကျတော့အခု drone တွေပေါ့နော် drone တွေသုံးပြီးရဆိုဘာမှမဟုတ်လာတာကိုယူသွားထားတယ်အာဒါ drone ကတခုအမင်းတို့ drone သုံးတဲ့အတွက်ကြောင့်မလို့ drone တွေကပြည်တွင်းမှာကန့်သက်ခံရမယ်။ဟိုဆိုင်ကယ်တွေစီးပြီးတော့မင်းတို့လိုက်ပြီးတော့အကျန်းဖက်တဲ့ခါကျတော့ဆိုင်ကယ်တွေကန့်သက်ခံရမယ်။ရွာတွေကိုလိုက်ပြီးတော့ဟိုဘယ်လိုခေါ်မလဲဆိုတော့အသုံးချတဲ့အတွက်ကြောင့်မလို့အခုဆိုရွာတွေကမင်းတို့ကြောင့်ပျက်စီးကုန်ပြီ။ထို့တူပဲ Facebook ကိုအသုံးချပြီးတော့မင်းတို့နိုင်ငံကြီးလုပ်တဲ့အတွက်ကြောင့် Facebook ကိုလည်းသူများကန့်သက်ပြည်သူလူထုမျိုးကိုကွဲမယ်။အဲ့တော့ကိုကရှုံးနေမှန်းသိသိရင်ဘာပြောမလဲဆိုရင်တိတ်ခါရှိရှိအရှုံးပေးလိုက်ပါတော့။နော်။မဟုတ်ဘူးဆိုလို့ရှိရင်တော့မင်းတို့ဘဝကမတွေ့ရစရာပဲเนาะပြည်သူလူထုတွေလည်းမကောင်းဘူးအခုဆိုလို့ရှိရင်လည်းမင်းတို့ကတော့နိုင်နေပြီနိုင်နေနိုင်နေပြီဆိုတော့ online ပေါ်မှာပြောနေကြတာပြည်သူဘက်ကအခုနိုင်နေပါပြီဆိုပြီးတင်လိုက်တဲ့သတင်းတွေအကုန်လုံးကဟုတ်ကောင်းလားမဟုတ်နိုင်တယ်မဟုတ်တာက90ရာခိုင်နှုန်းလောက်ပါတယ်เนาะမင်းတို့ဟိုတိုက်ပွဲတွေမှာနိုင်နေပါပြီနိုင်နေပါပြီပြောမှာမဟုတ်တာ90ရာခိုင်နှုန်းလောက်ပါတယ်တို့တကယ်တမ်းသတင်းတွေအချက်အလက်တွေကြည့်တဲ့အခါမှာလောက်ကျန်သတင်းနဲ့ဒီဝါရဖြန့်သတင်းနဲ့တော်လိုင်းရေးသတင်းပဲတွေ့နေရတယ်တကယ်တကယ်ကမြေပြင်ချက်လက်တွေစုံစမ်းကြည့်တဲ့ခါကျတော့မင်းတို့ပြောတဲ့သတင်းကိုနိုင်နေပါပြီဆိုတဲ့သတင်းကိုနှစ်နဲ့စားပြီးလို့ရှိရင်နှစ်နဲ့စားပြီးတော့မှအကျွတ်တဝက်ကိုပဲသူကယုံမှမလဲပုံစံမျိုးဖြစ်နေတယ်အဲ့တော့ဟိုအရင်ကြီး feeling နဲ့တက်မနေတာအခုကဘသူကပြေးနေရလဲဆိုတာတေချာတော့ခေါ်မစလို့မြေပြင်ချင်းနေသတင်းတွေရှောက်လိုက်တဲ့ခါကျတော့စစ်တပ်ကပြေးတဲ့ခေါက်ကရုရှားစီးပြီးပါလာတွေ့တာလေရင်နဲ့ဘယ်နဲ့ခေါက်ပြန်လဲဆိုမေးကြည့်ပါအဲ့တော့စီတွေပါလာတဲ့ခါကျတော့လေးနဲ့ကြိုက်တော့ပြန်လို့ရတယ်။စီရှိမှပြန်လို့ရအောင်စားစီတွေကအလုံးအရှံပဲအလုံးလောက်ရှိနေတဲ့အတွက်ကြောင့်မလို့ဟိုလေးနဲ့ဘနစီနဲ့ဆင်ဆင်ပြီးစော်နေလဲဆိုတော့မင်းတို့အတိဆုံးရှက်လို့ရှက်နေတဲ့ပြောပြနော်အမှန်ကအမှန်တိုင်းပြောပြဤလီနီအောင်မှစော်တာအဲ့တော့တကယ်တမ်းအောက်မှာဟိုခွေးပြည့်ဝက်ပြည့်ပြေးနေရတာကကိုယ့်လူတွေ Facebook ပေါ်မှာမီဒီယာပေါ်မှာတကယ်တမ်းအောင်နေတာကenergy pdf ရက်ကွက်ဖြစ်တယ်အဲ့ကြောင့်မို့လို့တိတ်ခါရှိရှိအရှုံးပေးလိုက်တော့သိလားအဲ့နိုင်စရာလည်းမရှိဘူးခုလေရင်လည်းစော်နေပြီခုမင်းတို့တက်တာဝါတာပါလဲဆိုတော့စွမ်းနာပြောသလိုပေါ့ရွာတွေမှာရွာတွေကြားထဲမှာခိုခွင်းရနေတဲ့အတွက်ကြောင့်မို့လို့ရွာတွေကိုလည်းမင်းတို့အကြောက်တရားနဲ့လွှမ်းမိုးထားတယ်ရွာတွေမှာသူပြည်သူတွေမနေရအောင်လုပ်တယ်ပြီးတော့ရွာတွေကလည်းတိုက်တဲ့အတွက်ကြောင့်မို့လို့စစ်တပ်ကရွာတွေကိုညှားတယ်ညှားတော့မင်းတို့ကရွာတွေကိုမီးရှို့ပြီးတော့စစ်တပ်နဲ့စစ်တပ်ကပြည်သူတွေကိုကြမ်းဖက်နေပါရဲ့ဆိုပြီးတော့ကုလသမဂ္ဂမှာကြုံမိုးထုံးနေရပြန်ရရေးအတွက်မင်းတို့စူးစမ်းနေကြတယ်။တိတ်ကိုကောင်းတိတ်ကိုဘောမှာအကြံရအရန်ပိအကြံရကြီးကမင်းတို့ရဲ့ဒီအကြံစီကအရန်ကိုပိမရှိဘူးဘောနော်။သူကတိနေတယ်။အဲ့တော့ဆန္ဒပြောပါစကားဆအောင်ပြောခဲ့သလိုပဲမင်းတို့ရဲ့ဒီမင်းတို့ကအရှိကလိန်မျက်လက်တွေပြတို့ကနောက်ကဖို့တခါကြလဲကိုကိုကိုဘယ်လိုခေါ်မလဲဆိုတော့မင်းတို့တနာမိတယ်ကွာသိလား။လုံးလည်းမလုံးချင်ပါဘူး။အဲ့တော့အခုမင်းတို့ကအခုနိုင်နေတာအခုသကိုင်းမှာတကယ်တမ်းအောက်မှာပြေးနေဘောလေးနဲ့အပေါ်ကြည့်နေတာเนาะကြည့်ပြီးတော့ပတ်ပြီးစော်နေပြီစစ်တပ်ကလည်းဒီကုန်းချောင်းတက်တာမလာတော့ဘာကြောင့်လဲဆိုတော့ကုန်းချောင်းတက်ဆိုပြင်ပန်းမှာဆိုလို့ဘာကြောင့်လဲဆိုတော့အခုဒါလို့ရှိနေပြီးတော့တော်တဲ့နေကျွမ်းတဲ့ခါကျတော့ရွာထဲဝင်ပြေးမယ်တော်တဲ့ဝင်ပြေးမယ်အဲ့တော့ဟိုစစ်တပ်မရှိရင်တော့ယူနီဖောင်းတက်ကင်ပြီးတော့ဒီတာလမ်းမှာပထွက်ပြီးတော့တပ်ပုံတွေမှာရိုက်တယ်စစ်တပ်ကတကယ်တမ်းစစ်ကြောင်းထိုးပြီးဟဲ့ဆိုလို့ရှိရင်လည်းမင်းတို့ကပြေးပုံချီရဖြောက်သွားတယ်ပြီးရင်သူတို့နိုင်နေပါပြီဆိုပြီးတော့ online ပေါ်မှာဟိုဓာတ်ပုံတွေရိုက်ပြီးတော့ထွင်နေတယ်အဲ့တော့စစ်တပ်ကလည်းအခုလေကျွန်တော်ကတော့ကြည့်တာပေါ့နော်စစ်တပ်ကအခုဆိုလို့ရှိရင်အရင်လိုမျိုးကုန်းချောင်းတွေတိတ်လာမှာမဟုတ်တော့ဘူးလာရင်လည်းမင်းတို့ကပြေးပျောက်သွားတာဟုတ်အဲ့တော့စစ်တပ်ကအခုလေချောင်းနဲ့ပဲ targeted ဟိုဘယ်လိုမှမပြတ်မတည်ထားပြီးတော့လေချောင်းပေါ်နဲ့ဆင်းပြီးတော့မင်းတို့စော်နေပြီဆိုတော့အခုပြေးပေါက်လည်းမှားနေပြီဒီနေ့ဆိုလို့ရှိရင်လည်းဖုန်းဝင်လေးပြောတော့အတုံးယုံပဲမြေပြင်ချေမြေပြင်တဲ့နေရကျွန်တော်တွေ့တဲ့ခါမှာလေအတုံးယုံအတုံးယုံအတုံးယုံတော့အားကြောင့်မလို့ရှုံးရင်လည်းတိတ်ခါရှိရှိအရှုံးပေးလိုက်တော့
မင်းတို့ဘလို့မှနိုင်စရာလည်းမရှိဘူးမင်းတို့ပြောနေနိုင်ပါတယ်ဆိုတာမျိုးဟာ290ကြာခဲ့ပြီနော်290လုံးလုံးတို့နိုင်နေတာဟုတ်လားအဲ့ဒီနိုင်တော့အခုချိန်ကြီးနေမင်းတို့ဆက်နိုင်နေဦးမှာပဲအဲ့ဒါကူမှအရန် feeling နဲ့ feel တွေအရန်တက်ပြီးတော့ feel အရန်ထမြင်တယ်ပါအရန်တက်ပြီးတော့တို့နိုင်လို့ရှိရင်ဘသူကိုတော့ဖြစ်ဟုတ်လားဘာလို့မှဘသူကိုတော့ဖြစ်မခွင့်မခွင့်မလုပ်ဘူးတော်လိုင်းသွေဖဲသူတွေကိုဘလို့အပြစ်ပေးမယ်ဆိုပြီးတော့ဟိုအယူတယောက်လို့ online ပေါ်မှာစီမံခန့်ခွဲနေတယ်မင်းတို့ရဲ့ကောင်းဆောင်ကြီးကိုလည်းဟာမင်းတို့ရဲ့မင်းသားပေါ့ဗျာနော်မင်းတို့ရဲ့ဒီမင်းရဲ့ကောင်းဆောင်ကြီးကိုလည်းတစ်ချက်ပြောလိုက်ပါအောင်တော်လိုင်းရေးစာမင်းတို့မနေ့တနေ့ရမှာမင်းတို့တွေ့ဘူးတာကြားဘူးတာနော်အဲ့တော့ဒါနဲ့တို့ပြည်သူကအသားကျနေပြီအခု Facebook တွေပေါ်လာလို့ဒါလည်းမင်းတို့ပြောတာအနေတိုင်းကြားနေကြားလာခါကျရင်ဘာနဲ့လားနဲ့လားတန်တူသွားမယ်ဆိုမင်းတို့ပြောတဲ့အရာတွေပောက်ကြရတယ်အမိုက်တွေယူဆိုတော့ပြည်သူကနားလည်သွားလိမ့်မယ်။ဘာကြောင့်ဆိုတော့ခုဆက်ဆောက်ဦးဆုံးတစ်ချက်မှာပြည်သူတွေအရန်ကိုရင်းနေတုတ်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 ခုံတယ်မင်းတို့ပြောလိုက်လို့ရှိရင်ဟုတ်တယ်မလား။ online ပေါ်ကမင်းတို့နိုင်နေပြီဆိုပြည်သူတွေကရင်းတိတ်ခုံတယ်ဟာအောက်တိုင်းကြီးပြတ်တော့မယ်။6လလောက်ကြာတဲ့ခါကျပြည်သူတွေရဲ့နှလုံးသားပြန်ငြိမ်သွားတာ။ဟုတ်လား။ဘာကြောင့်ဆိုတော့ဒီကောင်လေးပြောနေကြပဲနိုင်နေတာတော်တော်လုံးနိုင်တာပါ။အာတနေ့တော့လည်းကြာကြာပြည်သူတွေကဟိုဘာလို့ဆိုတော့မင်းတို့ပြောတော့အေးတနေ့တော့အတိမတ်ပြည်တော်မှာတနေ့တော့ attention ပေးသေးတယ်ပေါ့နော်အေးနောက်ထပ်နှစ်နှစ်တော့လည်းကြာကြာအဲတနေ့ခွဲခုဆိုချင်းအခုကြောင့်ဆိုလို့ရှိရင်ဒါပြည်သူတွေကဟိုပြောချင်တိုင်းရှောက်ပြောနေတဲ့ကောင်းနေဆိုပြီးတော့လုံးဝကိုဂရုကိုမဆိုင်တော့ဘူးအေးနောက်ထပ်ထားခုဒီကနေသွားနောက်ထပ်6လလောက်ဆိုလို့ရှိရင်โอ้ดีกว่านี้ตะไยไม่ပြောได้အချင်းပဲလွတ်ထားလိုက်ပါလေးဆိုတဲ့ပုံစံမျိုးနဲ့တနာပါတယ်ဆိုတဲ့တနာကြည့်လေးနဲ့ပဲမင်းတို့ကြည့်တော့မယ်အေးအဲ့ဒီကမှတစ်ဆင့်နောက်ထပ်6လထပ်ကြသွားရင်တော့မင်းတို့ဂရုလက်စိုက်မှာမဟုတ်တော့ဘူးဟာဒါတွေက online အမိုက်တွေလွတ်ထားပေးလိုက်တော့ညီပြမအေးစေးပဲအဲ့ပုံစံမျိုးတွေဖြစ်လာမယ်เนาะအဲ့တော့မင်းတို့တော်လိုက်ရေးကဒီတိုင်းပဲပြည်သူကအသားတစ်ဖြည်းဖြည်းကြာလာဖို့ပဲရှိတော့တယ်ဒီတိုင်းမဆက်သွားနေမှာ NASA ကတတလုံးပြုတ်ကြဖို့မရှိဘူးမင်းတို့စစ်တပ်ကိုအခု NASA ကပြောကြအောင်ပြောတာမကြရဆိုရှင်တက်မတော်ကိုမင်းတို့တသက်လုံးပြောကြအောင်တိုက်ဖို့မလွယ်ဘူးအဲ့တော့တက်မတော်ကတို့ရဲ့ဒီမိုကရေစီသွားတဲ့လမ်းကြောင်းမှာကျန်သူမဟုတ်ဘူးမိတ်ဆွေဖြစ်တယ်မိတ်ဆွေဖြစ်တဲ့အတွက်ကြောင့်မလို့တက်မတော်နဲ့ပူးပေါင်းပြီးဒီမိုကရေစီကိုပေါ်ဆောင်ဖို့အဓိကကြတယ်မင်းတို့လူတစုတစ်ဖွဲ့အာဏာရဖို့အတွက်ကြိုးစားနေတဲ့အတွက်ကြောင့်မလို့တို့ကမင်းတို့အားမပေးတာတို့ကလည်းဒီမိုကရေစီကိုလိုချင်တဲ့သူတွေပြည်သူအစိုးရကိုလိုချင်တဲ့သူတွေကြီးပဲတက်မတော်ကလည်းပြည်သူအစိုးရပေးချင်တဲ့သူတွေကြီးပဲမင်းတို့ကပါလဲဆိုတော့မင်းတို့တစုတစ်ဖွဲ့အာဏာရဖို့အတွက်ဒီဘောမပြည်သူအာဏာကြီးတစ်ခုလို့မင်းတို့တစုတစ်ဖွဲ့အတွက်ပဲတိမ်ကြုံဖို့ကြိုးစားနေတဲ့အတွက်ကြောင့်မဟုတ်ဘူးပြည်သူကလည်းမင်းတို့ကိုယွန်းနေပြီတက်မတော်ကလည်းမင်းတို့ကိုယွန်းနေပြီနောက်ဆိုလို့ရှိရင်တော့ဟိုတက်မတော်ကမင်းတို့ကိုခြေမုန်းတဲ့ခါကျတော့သူကမျက်စိမိတ်ပေးနေဦးမှာပြည်သူတွေကမျက်စိမိတ်ပေးတော့မယ်အခုတော့နည်းနည်းတော့ခီးဆိုင်သေးတယ်မင်းတို့ရဲ့ဒီအောက်တန်းကြတဲ့လောက်ရက်တွေကြောင့်မင်းတို့လည်းယွန်းနေကြပါပြီအဲ့တော့ဟုတ်ပါပြီကျွန်တော်စကားလေးကိုအချောက်ရမယ်ဟေးဆိုလို့ရှိရင်ကျွန်တော်တို့အခု online မှာတက်ပြီးတော့ဖော်ပြနေပါဖော်ပြနေပါလဲဆိုတော့သူတို့က online ပေါ်နေနိုင်နေပါတယ်တို့ဒီအချင်းအားကြောင့် drone တွေအကြောင်းတို့ကနိုင်တော့မှာ CDM စစ်သားတွေအကြောင်းနိုင်တော့မှာဟုတ်ပြီလားနောက်တော့အခုအဲစကိုင်းတိုင်းကြောင်းနိုင်တော့မှာဆိုပြီးတော့သူတို့ကဒါသူတို့ရဒီ column hall လုံးတွေကိုမှောက်ထားတဲ့ခွက်တွေအကုန်လုံးကိုကိုမမောင်က online မှာတက်လာပြီးတော့လှန်ပြလာဘာမှမရှိဘူးတွေ့လားအဲ့ဒီမှာခွက်ထဲမှာသူတို့ကရှိတာတော့မွေးရှိတယ်ဘာရှိတယ်ခင်ဗျားတို့ကြောက်နေကျွန်တော်လှန်ပြတာမရှိဘူးဆိုတော့ကျွန်တော်ကသိနေအဲ့တော့ drone နဲ့ပတ်သက်ပြီးတော့ drone ဆိုတာပါလေအ drone နဲ့တိုက်လို့သူတို့ပဲနိုင်တော့မရအောင်နဲ့အဲ့သူတို့ drone ဆိုတာမျိုးကစစ်တပ်မှရှိနေအပေါ်စားအဲ့ jammer တော့မှသူတို့ကြော်လို့မရဘူးအဲ့ jammer နဲ့ပြုတ်ချတော့မှကြာတယ်အေးဒီထက်မှသူတို့အစစ်မြင့်ထားရင်တော့နောက်တဲ့အစစ်မြင့်ထားတဲ့ jammer နဲ့ဆိုလို့ရှိရင်အကုန်လုံးကြာတယ်အဲ့တော့အလူခံကောင်းအောင် drone ဝယ်ဖို့အတွက်ပတ်စံနေပေးပါပတ်စံပေးပါဆိုပြီးအလူပတ်ခံကြတယ်အဲ့တော့မန္တကေကအဲ့လူကြီးပေါ်ကြီးတွေနဲ့အဲ့ဒီပါမသိတဲ့ကလေးတွေနဲ့ drone ကိုအသုံးချခလေးကစားစရာ drone ကိုအသုံးချပြီးအယူထားနေတာအဲ့တော့ဒါကြောင့်လည်းတော်လိုင်းရင်အောင်ပါမယ်ဆိုတာလည်းမဟုတ်ပါဘူးနောက်ပြီး CDM စစ်သားတွေကြောင့်တော်လိုင်းရင်အောင်ပါမယ်ဆိုတာမဟုတ်ပါဘူးဆိုတော့ကျွန်တော်ရှင်းပြခြင်းဖြစ်တယ်အဲ့ CDM စစ်သားတွေ CDM မလုပ်ပြတယ်လို့ပြောလို့ဘာလို့ဆို step ကိုဆုံးခွာဆိုတော့မျိုးဒါဖြေရိုးဖြစ်စင်ပါ case ဆက်ဆက်ရှိခဲ့ပါတယ်88ဆိုလို့ရှိရင်တရင်လိုက်တက်မလိုက်တရင်လိုက်ကြီးကိုတော့ခိုကြတာအခု27မှာတရင်မပြောနဲ့ဟိုစစ်သားအုပ်စုတော်မှပြပြပါဦးစစ်သားတစုလုံးတော့မတော်ခွေဆိုမှရှိပါဘူးအဲ့ကြောင့်မဟုတ်ဘူးရှင်းပြနေခြင်းဖြစ်တယ်เนาะအဲနောက်တစ်ခုကအဲ့လိုမျိုးပေါ့မင်းတို့တွေကမင်းတို့တွေအခုပြောနေသလိုမျိုးနိုင်နေပါဆိုမြေပြင်မှာတကယ်တမ်းပြေးနေတာမင်းတို့ဖြစ်တယ်စစ်တပ်ကအခု
ဝယ်လာတဲ့စီအောင်မှာဒီဇယ်တက်တက်ဝယ်လာတယ်ကြားတယ်ဒီဇယ်စီများတယ်ပြောတယ်အဲ့တော့အဲ့ဒီဒီဇယ်လေးမှာသုံးလို့ခေါင်းရသလားအချောင်မလို့လေကြောင်းနဲ့ခန်းကပြန်ရင်မင်းတို့စော်နေထုနေပြီအမှန်တကယ်တမ်းပလက်လန်ကပတုံးလုံးပလက်ဖြစ်နေမင်းတို့တွေအဲ့ဒါကိုမင်းတို့ကမီဒီယာနဲ့ပေါင်းမင်းတို့နိုင်ပါတယ်လို့ပြောတယ်အဲ့ဒါကိုကျွန်တော်တို့ကသေချာရှင်းပြခြင်းဖြစ်ပါတယ်နော်ဟုတ်ပါပြီကျေးဇူးလည်းအများကြီးတင်ပါတယ်အားလုံးဘာလို့ဘာမှအဲ့ကြီးပေါ်ကြီးနေအဲ့ဒီပြီးခဲ့တဲ့ဒီ10ခုစုနှစ်မှာကြီးပြင်းလာခဲ့တဲ့လူငယ်လေးတွေကြောင့်ကျွန်တော်နိုင်ငံပျက်စီးနေတာကြီးလိုက်တဲ့ခါကျတော့ရိုင်းဆိုင်စုပ်ပဲ့နေတာဗျာအွန်လိုင်းမှာကြည့်ဆဲဆူနေတာပဲအောက်မှာကြီးလိုက်ရှင်လဲဆရာတော်ကြီးလည်းမနေရပြည်သူတွေကိုပဲဒုက္ခပေးတယ်အဲ့ကြောင့်မို့ရှုံးရင်လဲကျွန်တော်ပြောလိုက်တာတိတ်ခါရှိရှိရှုံးပေးလိုက်တော့မင်းတို့ကရှုံးတဲ့ခါကျတော့စစ်တပ်ကိုတိုက်မနိုင်တော့အောက်မှာရှိနေတဲ့ပြည်သူလူထုကိုပဲလိုက်ပြီးဒုက္ခပေးနေတယ်အဲ့ကြောင့်မို့တိတ်ခါရှိရှိရှုံးပေးလိုက်ပါတော့ဆိုတော့ကျွန်တော်လိုက်ကလေးကိုကျွန်တော်ရပ်ပြရစီတော့เนาะကျေးဇူးအများကြီးတင်ပါတယ်